ကျွန်တော်တို့ကထပ်တူပဲเนาะတော်ရဲရသူတွေလက်မြေတွေတော့ကြတော့အဲ့မြေပြင်မှာကိုထီးလက်ရောက်သွားပြီးတော့တိုက်ကြတယ်ကျွန်တော်တို့ကြတော့ဒီမှာထောက်ဖို့အနေနဲ့စစ်တပ်တစ်ခုမှာเนาะထောက်ဖို့ကအရန်အရေးကြီးပါတယ်ဗျာเนาะကျွန်တော်အဲ့ဒါပဲပြောချင်ပါတယ်လာပါမှာရေဒီနေ့မကောင်းပြီတော့မိုးခိုင်းတက်တော့ကြည့်ပြီလားအာအကြည့်ရတယ်အခုမှမကြည့်ဘူးအချိန်ပေါ့နော်ဆိုတော့ဒီမတောင်းပြီတော့မိုးခိုင်းတက်တော့ဘယ်လိုခံယူချက်မျိုးနဲ့ဘယ်လိုစိတ်အားထက်သန်မှုမျိုးနဲ့ရောက်လာလဲဒီနေ့ကခံစားချက်တွေဖြစ်နေတယ်ဘယ်လိုစိတ်အားထက်သန်မှုလဲဆိုတော့အမပြောလိုက်အမပြောလိုက်တဲ့ဒီကရုပ်ရှင်ကားကိုပထမဆုံးဆိုအားပေးစင်တာကတော့ကိုရီးယားမြန်မာလူမျိုးတွေမြန်မာပြည်မှာတို့ဖားရောက်နေတဲ့ဟာတွေကိုဒါရိုက်တာဦးပေါက်ကဒီတော်ထဲမှာပေါ့နော်ဆုံးစလုံးနဲ့ရိုက်ခဲ့ဆိုတာလားတော့အရင်လေးစားတယ်ကြည့်တယ်မလားအဲ့တော့ရအောင်ကြည့်ဖြစ်အောင်ကြည့်မယ်ဆိုပြီးတော့ဝေးကနေပြီးမှတမန်ယောက်လာခဲ့တာပါလို့ဟုတ်ကဲ့ဖြစ်ပါတော့ဟိုတော်ထဲမှာဟိုပြည်သူကတိုက်ပွဲဝင်နေတဲ့ PDF တွေကိုညီမလေးတို့အနေနဲ့ရှင်နေရနေပြီးတော့အားပေးစကားလေးဘယ်လိုပြောချင်လဲဘယ်တော့မှအားမငယ်ပါနဲ့လို့သူတို့ရဲ့နောက်တော့မှအမြဲတမ်းမအားလို့ရှိရဲမအားလို့ဒီနိုင်ငံသားမှရှိနေရဆိုပေမဲ့လေဟလာအကုန်လုံးအနောက်ကနေပြီးထောက်ပံ့ပေးနေတယ်လို့အများကြီးရှိရဲဆိုတော့အားမငယ်ကြပါနဲ့လို့တနေ့တည်းလို့ရှင်အောင်မြင်တော့မှဆိုတော့အဲ့ဒီအချိန်ရလို့ရှင်တော့အောင်ဝဲခံနေကြလို့ရှင်တော့တူတူပေါ့နော်သူတို့မိသားစုပြန်ရအောင်လို့ပေါ့ကျွန်တော်တို့လိုချင်တဲ့ပန်းတိုင်တစ်ခုရောက်တော့မှာပါလို့အားမငယ်ကြပါနဲ့လို့ကျွန်တော်တို့လည်းဒီမှာနိုင်ငံသားနေပြီးတော့အခုညီထောက်ပံ့ပေးနေတယ်နော်ကျွန်တော်တို့ရံပုံဝင်ပွဲတွေအများကြီးလုပ်ပြီးတော့ထောက်ပံ့ပေးတယ်အားမငယ်ကြပါနဲ့ကျွန်တော်တို့ကထပ်တူပဲနော်တော်ရရသူတွေလက်မြေတို့ကြတော့အဲ့မြေပြင်မှာကိုထီးလက်ရောက်သွားပြီးတော့တိုက်ကြတယ်ကျွန်တော်တို့ကြတော့ဒီမှာထောက်ဖို့အနေနဲ့စစ်တပ်တစ်ခုမှာနော်ထောက်ဖို့ကအရန်အရေးကြီးပါတယ်ဗျာနော်ကျွန်တော်အဲ့ဒါပဲပြောချင်ပါတယ်မြေပြင်ကလူတွေလုံးဝစိတ်မညစ်ကြပါနဲ့နော် PDF ညီလေးတွေမြန်မာလေးတွေအကိုကြီးတွေပေါ့နော်ကျွန်တော်အဲ့ဒါလေးပြောချင်ပါတယ်ဗျာအာဟုတ်ကဲ့ပါအခုတော့မြန်မာပြည်မှာအခုချိန်ထိစီဒီအမ်ဝင်မဲ့တဲ့အစိုးရလက်အောက်မှာလက်ရှိအလုံးလုံးနေတဲ့ဝန်တန်းတွေကိုဟိုဘယ်လိုစကားမျိုးနဲ့ဟိုပြောချင်လဲချင်းလူတိုင်းကတော့သူ့ခံယူချက်နဲ့သူဆိုတော့လေသူတို့လည်းအပြစ်မပြောဘူးဘာလို့လဲဆိုတော့သူတို့မှလည်းသူတို့ကြောထောင်းနောက်ခံကြည့်ရမယ့်အပိုင်းလေးတွေရှိရတဲ့ကြောင့်မလို့ဟို NLD မှအမေစုဖက်လိုက်မှလူကောင်းတော့မပြောချင်ပါဘူးသိတယ်မလားအဲ့တော့ကိုယ်ခံယူချက်နဲ့ကိုဆိုတော့ကိုရီးယားလည်းကိုရီးနိုင်ငံတိုးတက်ခြင်းနဲ့ခံယူချက်တစ်ခုပါပဲအဲ့တော့ဘာမှမပြောလို့ပါဘူးဒါသူတို့ရဲ့ခံယူချက်ဆိုတော့လေအဲ့ဒါကြောင့်မလို့ဟုတ်ကဲ့ပါအခုလိုပြောပြီးတော့ဟောလေးနဲ့ညီမလေးကိုရဲမဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်